ဒီကနေ့မှာတော့ညိုကကဘာတလွားကထူးထူးခြားခြားဥပဒေတွေကိုဒီဗီဒီယိုလေးကတင်ပြဝေပေးသွားမှာဖြစ်ပါတယ်။တချို့သောဥပဒေတွေကသူတို့နိုင်ငံတွေမှာတော့နေသားချနေပြီးသားဖြစ်ပေမဲ့ညိုတို့အတွက်ကတော့တကယ်ကိုဥကျဉ်းဆောင်နိုင်လာပါတယ်။ဂျိမန်နိုင်ငံကမိဘတွေဟာသူတို့ကလေးတွေကိုနာမည်အသက်ဆန်းတွေပေးခွင့်မရှိပါဘူး။ဂျိမန်အစိုးရမှာနာမည်မျိုးစားပေါင်း 2,400 ကျော်ရှိပါတယ်။မိမတွေအကုန်လုံးကဒီနာမည် 2,400 လောက်ကသာရွေးချယ်ပြီးသူတို့ကလေးတွေကိုအမိကမိုးတက်ပေးရပါတယ်။အီရန်နိုင်ငံကတော့အနောက်နိုင်ငံတွေရဲ့လူနေမှုပုံစံတွေကလေးတွေအကုန်လုံးကိုသူတို့နိုင်ငံအတွင်းမှာပိတ်ပင်ထားတာဖြစ်ပါတယ်။အဲ့အတွက်အီရန်နိုင်ငံကအမျိုးသားတွေဟာစပင်းအတူညှက်ခွင့်မရှိသလိုဘူကီရီအီမိုတွေထားခွင့်လည်းမရှိပါဘူး။အရှေ့အာဖရိကနိုင်ငံတစ်နိုင်ငံဖြစ်တဲ့ဘရန်နီမှာတော့လူအစုအဝေးနဲ့မနက်ခင်းလမ်းလျှောက်တာပြည်သူတွေကိုဖမ်းဆီးတတ်ပါတယ်။အစိုးရကတော့နိုင်ငံရေးပုံမှန်မှုတချို့ကြောင့်အခုလိုလုပ်ရတယ်လို့ဆိုထားပေမဲ့ပြည်သူတွေအချက်ကတော့အတုံမကြည်မနှက်ဖြစ်စရာဥပဒေကြီးရပါပဲ။အမျိုးသားတွေအချက်ကတော့ဩစတြေးလျနိုင်ငံရဲ့ဥပဒေကဝန်တာစရာဖြစ်မှာပါ။ဩစတြေးလျနိုင်ငံမှာအပြာရုပ်ရှင်တွေရိုက်ကူးခြင်းကတရားဝင်ပါတယ်။တို့ပေမဲ့ရုပ်ရှင်ထဲမှာပါဝင်တဲ့အမျိုးသမီးကရင်သားသေးလို့မရပါဘူး။ဒါကြောင့်ရင်သားကြီးတဲ့အမျိုးသမီးတွေကသာဩစတြေးလျရဲ့တရားဝင်ပို့စတာဖြစ်ခွင့်ရှိတယ်လို့ဆိုရမှာပဲဖြစ်ပါတယ်။အားလုံးသိကြတဲ့အတိုင်းပါပဲ။မြောက်ကိုရီးယားဆိုတာလူအခွင့်အရေးအချို့ပေါဆောင်နိုင်ငံတစ်နိုင်ငံမှာသူတို့နိုင်ငံသားလူတွေဘယ်လိုရှေ့တန်းနေထိုင်ကြလဲမတွေ့ကြအောင်ပါပဲ။မြောက်ကိုရီးယားနိုင်ငံမှာလူအများရှိဟဲပပတ်ရင်မောတာမျိုးလုပ်လို့မရပါဘူး။ကြပြင်းနိုင်ငံပြင်ပချောက်ခွာခွင့်မရှိသလိုကားမောင်းခွင့်လည်းမရှိပါဘူး။အစိုးဆုံးကတော့ပြည်သူတွေဟာတခြင်းနားထောင်တာ၊ TV ကြည့်တာတွေနဲ့ဂျင်းမောင်းမြေအပြောင်းဝတ်ဆင်တာအစရှိတဲ့အရာတွေကိုပါပိတ်ပင်ခြင်းခံရပါတယ်။ Green နိုင်ငံကတော့ဂိမ်းမာတွေအတွက်မသင့်လျော်တဲ့နိုင်ငံတစ်နိုင်ငံပါပဲ။၂000ခုနှစ်ကစလို့ Green မှာ e-sport အားလုံးကိုတရားမဝင်အဖြစ်ပိတ်ပင်ထားတာယနေ့ထိတိုင်ပါပဲ။ဒါကြောင့်လဲဆိုတော့ e-sport အကြောင်းပြပြီးလောင်းကစားပွဲတွေအများအပြားပေါ်ပေါက်ခဲ့ဘူးလို့ပါ။